သိမ်းမြို့မှာရှိတဲ့အနေရင်လုံသား900ကျော်ဟာကိုထမင်းကိုစားမေစုသားလို့ဖြစ်ကျွေးပြီးအမျိုးသားဒီမိုကရေစီဖွဲ့ချုပ်အောင်နိုင်ရေးအတွက်အော်တိုဘာလ20ရက်မနက်ပိုင်းကမြို့တွင်းမှာလှည့်လည်စည်းရုံးတာတွေပြုလုပ်ခဲ့ပါတယ်အနေရင်လုံသားတွေစုပေါင်းပြီးမျိုးသားဒီမိုကရေစီဖွဲ့ချုပ်ကကိုယ်စားလှယ်တောင်းတွေလိုက်ပါလာတဲ့စိုက်ကားအစည်း900ကျော်စံကယ်အစည်း100ကျော်တို့ကပသိမ်မြို့အပြင်ရှိရေကြည်ဦးဖျားကစတင်ပြီးမျိုးတွင်းကိုလှည့်လည်ခဲ့တာပါ။လမ်းတစ်လျှောက်မှာကိုယ်စားလှယ်တောင်းတွေကနိုင်ရင်တွေကိုကိုယ်တိုင်နင်းပြီးပြည်သူတွေနဲ့တသားတဲ့ခံယူမှုကိုပြသခဲ့ကြပါတယ်ထိုးလိုက်ပါခွာ။မင်းကြိုက်နေတာ။ဆက်ပြုတ်။လက်တလျှောက်ကပြည်သူတွေကလည်းရေတန့်ဘူး၊အေးအေးဘူး၊မုံတွေပေးကြတာ။ပန်းစည်းတွေနဲ့အားပေးထောက်ခံတာတွေကိုလည်းတွေ့ရပါတယ်။စိုက်ကားနဲ့အောင်နိုင်ရင်လှည့်လည်ပြုလုပ်ရတဲ့အပေါ်အနေရင်နဲ့လိုက်ပါအားပေးခဲ့သူတို့ကအခုလိုပြောပါတယ်။ကျမတို့ကပတ်စံရလို့တော့မဟုတ်ဘူးနော်။ပတ်စံရ။ကိုသမီးကိုစားပြီးတော့အမေစုရဲ့သားသမီးတွေပဲ။ဘာဖြစ်လို့တော့အမေစုကတကယ်လဲချစ်တယ်၊သနာလဲသနာတယ်။သူ့အသက်ရွယ်ကြီးနဲ့ဒီလောက်ထိလိုက်ပြီးတော့လုပ်ပေးရဆိုတော့ကျမတို့ကပို့ပြီးတော့ဒါနဲ့မကလောက်ပေးနေတာဒါပေမဲ့ကိုအင်အားနဲ့ကလုံးမပေးနိုင်တဲ့အတွက်ဒီလောက်ပဲလုံးပေးနိုင်တာပေါ့နော်ကိုဒီနေ့ဝမ်းနေတာအားလုံးဝမ်းပါတယ်ဝမ်းလဲဝမ်းပါတယ်ပျော်လဲပျော်တယ်ကျွန်တော်တို့တော့လည်းတော့အခုလက်ရှိရတဲ့တရားမျှတမှုမရှိသေးဘူးဒါပေမဲ့ကျွန်တော်တို့ကတရားမျှတမှုနဲ့ဖြစ်ကျင်တယ်တရားမျှတမှုကတော့လက်ရှိအခြေအနေထိမဖြစ်သေးဘူးဘာဖြစ်လို့ဆိုမဲတွေကိုလိန်ထားတယ်မပုံလေးနေလိန်တယ်နာမည်တွေမှာအဲ့လိုအရှုံချင်းနေရှိတယ်ပါတဲ့လူတွေပါတယ်တဲ့လူတွေကိုထည့်ထားတယ်ဒီလိုမျိုးနေကြတာကျွန်တော်တို့ကတရားမျှတမှုဆိုတာမရှိသေးဘူးရွေးကောက်ပွဲကနီးနေပြီပြည်သူများအားပေးထောက်ခံမှုနဲ့ပတ်သက်ပြီးပသိမ်မြို့နယ်ငပူတော်မြို့နယ်အမျိုးသားလွတ်တော်ကိုယ်စားလှယ်လောင်းဦးစိုးမိုးကအခုလိုပြောထားပါသေးတယ်။ရှိတယ်ရှိတော့ဒီကနေအနေရင်ကျွန်တော်တို့ရဲ့ညီကိုရတာသူတို့လည်းပတ်ဖို့ခြင်းနဲ့ဝိုင်းဝန်းပြီးတော့ပါရခြင်းတွေခဲ့ရတယ်သူတို့ဒီပါရကြမယ်ဆိုရင်ဒီကိုကျွန်တော်တို့ကဦးဆောင်လို့သူကတောင်းဆိုတယ်ကျွန်တော်တို့ကလည်းလက်ရတယ်ပါကျွန်တော်တို့ရောသူတို့လည်းနင်းတယ်လေကျွန်တော်တို့ကလည်းတလှည့်ပေါ့နော်သူတို့လည်းပင်ပန်းတယ်ကျွန်တော်တို့လည်းဒီမှာသသားလေးရှိပြီးတော့သူတို့ကိုယ်သာကျွန်တော်တို့ကပြန်ပြီးတော့တလှည့်နေပြီလားဘုရားကမြည်သူတွေကတော့ကျွန်တော်တို့လမ်းတော့ရှောင်းမှာပန်းကုန်းပေးတာတို့ဘာမှမပြီးနှုတ်နှုတ်ဆက်တာတို့ပြီးတော့ရေတို့ပါတော့ပေါ့နော်အားလုံးပေါ့လူတွေမရှိအောင်ပန်မှုပါပသိမ်မြို့မှာအမျိုးသားဒီမိုကရေစီဖွဲ့ချုပ်ကပြည်သူ့လွတ်တော်ကိုယ်စားလှယ်လောင်းအဖြစ်ဦးဝေလိုင်ထွန်းအမျိုးသားလွတ်တော်ကိုယ်စားလှယ်လောင်းအဖြစ်ဦးစိုးမိုးတို့ကရှင်းပြမှာဖြစ်ပါတယ်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်လောင်းနေဖြင့်ဒေါက်တာစိုးဝင်းဦးအောင်သူထွေးတို့ကဝင်ရောက်ရှင်ပြိုင်မှာဖြစ်ပါတယ်